Kola Halau, Bajan Piani Jarade, Suratri Mepiparation, Sipa Anna, Tangi Jenga Sabi, Nangano, Timing and Boku, Dons and Sutin and Patate, Kola Halari, Machakana, Portrali Shibare, Dons and Suti Lulabi, Dons and Sutigo, Lupirome, Dons and Sutine, Siana Shinri, Dreson Sununibi, Satapian, Yeta Pianwe Sarigo, Facebook Abawi, Nimuzone, Mia Jayali Shibare.အခုရပိုင်းနောက်ဆုံးထွက်လာတဲ့ကောလာဟလကတော့ဒေါန်ဆန်းစုကြည်က CRPHP တောင်စုလွတ်တော်ကိုစားပြုကော်မတီနဲ့ NUG မြို့သားညီညွတ်ရေးအစိုးရကဆောင်ရွက်နေတဲ့လက်နက်ကင်ဒေါ်လာယင်းကိုစန့်ကျင်နေဆိုတဲ့စကားပါပဲဒီစကားကိုယုံကြည်သူတွေထဲမှာတိုင်းရင်းသားတချို့လည်းပါဝင်ခဲ့ပါတယ်ဝေဖန်သူတချို့ကတော့လက်ရှိဒေါ်လာယင်းမှာတိုင်းရင်းသားဖွဲ့ရင်းနဲ့ NUG အစိုးရအနီးကပ်ပူးပေါင်းဆောင်ရွက်နေကြတာကိုအာဏာရှင်အုပ်စုဟာအတီကျဲဆိုရင်နေတဲ့အတွက်သွေးခွဲတက်ရှူဖို့ကြိုးစားနေတယ်လို့ရှုမြင်ကြပါတယ်ဒီကောလာဟလာနဲ့ပတ်သက်ပြီးဒေါအောင်ဆန်းစုတီကသူ့ပါအနေနဲ့ပြည်သူလူထုစိတ်ဓာတ်ကျစေမယ့်စကားလူထုစိတ်ဆင်းရဲမယ့်စကားမျိုးကိုသူဘယ်တော့မှပြောမှာမဟုတ်ဘူးလို့ရှင်နေတွေကိုမနေ့ကပြောကြားလိုက်ပါတယ်မြန်မာနိုင်ငံရဲ့အကဲခတ်သူတူဖြစ်တဲ့ဦးတန်းစိုးနိုင်ကဒီစကားဟာဒေါအောင်ဆန်းစုတီတလျှောက်လုံးရပ်တည်ခဲ့တဲ့သဘောထားပါပဲလို့ပြောခဲ့ပါတယ်ဘယ် policy တွေဘယ်မူဝါဒတွေတုံတုံလူလူကထောက်ခံသလားမထောက်ခံဘူးလားဆိုတာဒေါ်စုရဲ့အခြေခံယက်တီချက်ပဲဒီယက်တီချက်ပေါ်မှာပဲဒေါ်စုဆက်လက်ယက်တီသွားလိမ့်မယ်လို့ကျွန်တော်ယုံပါတယ်ဒီနေ့ကလာလွှတ်တော်ကော်မတီဖွဲ့တာတို့ NUG ဖွဲ့တာတို့လောက်ခဲ့သမျှတွေအလုံးကလူလူကထောက်ခံတဲ့ကိစ္စဖြစ်တယ်မှန်တယ်ဆိုရင်ဒေါ်စုကတောက်လျှောက်ထောက်ခံလိမ့်မယ်ဆက်လက်ပြီးထောက်ခံသွားလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်အခု9ရက်နေ့ကNUG ကနေတပြေလုံးတိုက်ခိုက်ကြဖို့တရင်ဝင်ကြညာလိုက်ပြီးနောက်မှာမြို့ပြရောတော်ရီမှာပါပောက်ကွဲတန်တွေတိုက်ပွဲတွေအပြင်းထန်ဆက်လက်ပြီးဖြစ်နေတယ်အဲ့လိုဖြစ်နေတဲ့အချိန်မှာဒီဒေါ်လာရေးလှိုင်းနှဘူးကြီးတလာမှာကိုစိုးရိမ်နေတဲ့ဆက်ကဆဘက်ကနေပြီးဒေါ်စုကဒီလိုလက်နက်ကိုင်တန်ဖက်ဒေါ်လာရေးကိုလက်မခံဘူးမထောက်ခံဘူးဆိုတော့အဘော်ကိုဖြန့်ဖြူးဖို့အတွက်ဒီလိုစကားလုံးတွေကိုထုတ်သုံးလာတာဖွာလာတာလို့ကျွန်တော်တို့ယုံကြည်ပါတယ်တောင်းသူလက်သမားကြိုးဆောင်ဦးဆောင်ရန်ကတော့စစ်တပ်အာဏာသိမ်းမှုကိုကြိုသိတဲ့အချိန်မှာဒေါန်ဆန်းစုတီကဦးထိန်ဝင်းကတစ်ဆင့်ထုတ်ပြန်မှုပြောထားခဲ့တဲ့အမှားစာကိုထောက်ပြပြီးဒေါန်ဆန်းစုတီဟာနှွေဦးဒေါ်လာရင်းမှာပြည်သူနဲ့တသားတည်းရှိနေမှာပဲလို့ဝေဖန်ပါတယ်။ဒေါန်ဆန်းစုတီကအာဏာသိမ်းတော့မယ်ဆိုတာသိတဲ့အချိန်မိနစ်ပိုင်းမှာဦးဝင်းထိန်ကိုပေးခဲ့တဲ့စာမှာတိုင်းသူပြည်သားတွေအပေါ်မတရားတဲ့အနေနဲ့လုပ်တဲ့ကိစ္စတွေကိုရတဲ့အနေနဲ့ဆန့်ကျင်မှုပြောပြီးသားဖြစ်တဲ့အတွက်ပြည်သူလူထုဆန္ဒနဲ့အများကကြိုးစားနေတဲ့ဒီကိုစီရရှိရေးတိုက်ပွဲမှာသူ့အနေနဲ့ပြည်သူလူထုဆန္ဒအခုလောက်ကိုင်းနေသူတွေနဲ့လွဲချော်ပြီးပြောမှာမဟုတ်ဘူးဒါကသူ့ရဲ့တောက်လျှောက်ရပ်တည်ခဲ့တဲ့သဘောထားပဲတစ်ဆက်တည်းမှာပဲဒီလိုကောလာဟလတွေနောက်လဲပေါ်ထွက်လာမှာပဲလို့သူကပြောပါတယ်ကျွန်တော်တို့ဒေါ်လာရေးကြီးပြိုကွဲသွားသွေးစွာဖြစ်သွားလူထုနဲ့ဒေါအောင်ဆန်းစုကြည်ကြားထဲမှာဖြစ်ဖြစ်ဒေါ်လာရေးလုပ်နေသူတွေချင်းချင်းကြမှာဖြစ်ဖြစ်တွေးဝေးသွားအောင်အားနေသွားအောင်တိတ်ငယ်သွားအောင်လောက်တာတွေတောက်လျှောက်နှွင့်နေမှာပဲတားရီကိုမယုံကြည်ဖို့ပဲလိုတယ်အားလုံးကလက်မခံဖို့ပဲလိုတယ်တမကကျောင်းသားဟောင်းအဖွဲ့ကခေါင်းဆောင်တူဖြစ်တဲ့ကိုနန်းလင်းကလည်းအခုလိုဒေါန်ဆန်းစုတီကပြောဆိုတာသိရတဲ့အတွက်ဝမ်းသာတယ်လို့ပြောပါတယ်ဒေါန်ဆန်းစုတီဟာတေချာရာကလူထုဆန္ဒနဲ့ရွေးကောက်တင်မြောက်ခံထားရတာဖြစ်တဲ့အတွက်လူထုရဲ့သဘောထားကိုကြော်လွန်ပြီးဘာမှမလုပ်ဘူးဆိုတာကျွန်တော်ယုံကြည်တယ်ကျွန်တော်တို့ပြည်သူတွေမျှော်မှန်းရည်မှန်းထားတဲ့ဒီအောင်ပွဲပေါ်ဒီFederal Democracy တိဆောက်နိုင်ဖို့အခင်းချင်းကိုပြည်သူတွေဦးစီးဦးဆောင်လုပ်ပြီးတော့နိုင်ငံရေးအရာစုနဲ့သွားနေကြပြီဖြစ်တဲ့ဒီအပေါ်မှာဒေါအောင်ဆန်းစုကြည်ကဒီလူလူရဲ့သဘောထားဒီလိုရှိမယ်ဆိုတာနဲ့ဒီလိုဆက်သွားမှာပဲဆိုတဲ့သဘောမျိုးပြောလာတာဖြစ်တဲ့အတွက်ကျွန်တော်ကဒီစကားမှန်တယ်ဆိုရင်အင်မတန်ဝမ်းသာစရာကောင်းတယ်နိုင်ငံရေးကျင်းသားဟောင်းများအဖွဲ့ဦးဆောင်ကော်မတီဝင်ဦးထွန်းကြည်ကတော့အာဏာသိမ်းစစ်အုပ်စုဟာတော်လှန်ရေးတပ်ဖွဲ့တွေရဲ့တိုးတက်ပြမွားမှုတွေကိုစိုးရိမ်လာနေပြီလို့ဝေဖန်ပါတယ်ကျွန်တော်တို့ရဲ့တရားသောစစ်ပေါ်ပြခုခံတော်လှန်စစ်ကိုပုံပြအောင်လို့သူတို့ကကြိုးစားတာပေါ့အဲ့လိုကြိုးစားတာကိုဒေါန်ဆန်းစုကြည်ကအခုခြေဖြတ်လိုက်ပြီးအခုလိုမျိုးကောလာဟလသတင်းတွေဖြန့်ဝေနေခြင်းကအာဏာလူစစ်ကောင်စီဟာတော်တော်လေးကြောက်လန့်နေပြီဆိုတာသက်သေပြနေတယ်လို့ကျွန်တော်ရှုမြင်ပါတယ်အခုလိုဒေါန်ဆန်းစုကြည်နဲ့ပတ်သက်တဲ့ကောလာဟလတွေကိုမကြောက်ခဏထုတ်လွှင့်နေသူတွေဟာစစ်ကောင်စီနဲ့ပတ်သက်နေတယ်ဆိုတော့ဝေဖန်သုံးသပ်ချက်တွေနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကထုတ်ပြန်ပြောဆိုတာတွေကိုတော့လက်တလောမသိရသေးပါနောက်ထပ်တင်ဆက်မဲ့သတင်းကတော့ AA တပ်ဖွဲ့ဝင်တွေကိုကိုဗစ်ကာကွယ်ဆေးထိုးပေးသွားမယ်လို့ပြည်내စစ်ကောင်စီပြောဆိုတဲ့သတင်းပဲဖြစ်ပါရှင်
ရခိုင်ပြည်နယ်မှာရခိုင်တပ်တော် AA ရဲ့တပ်ဖွဲ့ဝင်တွေကိုပါကိုဗစ်ကာကွယ်ဆေးထိုးပေးသွားမယ်လို့ရခိုင်ပြည်နယ်စစ်ကောင်စီပြောရေးဆိုခွင့်ရှိသူပြည်နယ်ဥပဒေချုပ်ဦးလာသိန်းက RFA ကိုဒီမနက်ကပြောပါရယ်အခုလက်ရှိမှာတော့ရခိုင်ပြည်နယ်အတွက်တရုတ်နိုင်ငံထုံးဆီနိုဖရန်ကိုဗစ်ကာကွယ်ဆေးအမျိုးအစား2,200ကျော်ရရှိထားပြီးအဲ့ဒီဆေးတွေကို AA တပ်ဖွဲ့ဝင်တွေမတန်ဆွမ်းနေကျန်းမာရေးဝန်ထမ်းတွေပရိုက်တာဝန်ထမ်းတွေစတဲ့အုပ်စု16စုကိုထိုးပေးသွားမှာဖြစ်တယ်လို့ဆိုပါတယ်။ဒါပေမဲ့ကာကွယ်ဆေးထိုးမယ်နေနဲ့အရေးအတွက်စားတဲ့သေးစိတ်ချက်လက်တွေကိုတော့မသိရသေးဘူးလို့လည်းဥပဒေချုပ်ဦးလာသိန်းကပြောပါတယ်။ရခိုင်တပ်တော် AA ပါဝင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုကာကွယ်ဆေးထိုးဖို့စီစဉ်ကိုပြည်ထောင်စုကဆက်လက်ညွှန်ကြားဖို့ရှိတယ်လို့လည်းဆိုပါတယ်။အခုလို AA တပ်ဖွဲ့ဝင်တွေကိုကိုဗစ်ကာကွယ်ဆေးထိုးပေးဖို့ပြောဆိုတာနဲ့ပတ်သက်လို့ရခိုင်တပ်တော် AA ကို RFA ကမေးမြန်းမှုစူးစမ်းနေစေဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂတ်လ26ရက်နေ့ကတော့ရခိုင်တပ်တော် AA အနေနဲ့ရခိုင်ပြည်သူတွေအလုံးကိုဗစ်ကာကွယ်ဆေးထိုးနိုင်ရင်းနဲ့ပတ်သက်လို့ဂျိုးပန်းဆောင်ရွက်နေပြီးရခိုင်ပြည်သူတွေအနေနဲ့လည်းအခွင့်အရေးရရင်ကိုဗစ်ကာကွယ်ဆေးထိုးကြဖို့ကိုထုတ်ပြန်ချက်ထုတ်ပြီးပြောဆိုထားပါတယ်။ရခိုင်ပြည်နယ်မှာရခိုင်တပ်တော် AA နဲ့စစ်တပ်တို့ဟာပြီးခဲ့တဲ့2018ခုနှစ်ဒီဇင်ဘာလကစလို့တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့တာဖြစ်ပြီး2020ခုနှစ်နိုဝင်ဘာလကစပြီးနောက်ပိုင်းမှာတိုက်ပွဲတွေရပ်ဆဲနေခဲ့တာပါ။အဲ့ဒီလိုတိုက်ပွဲတွေရပ်ဆဲနေတဲ့ကာလမှာရခိုင်တပ်တော် AA ဟာရခိုင်ပြည်နယ်မှာအစိုးရရဲ့အုပ်ချုပ်ရေးတရားစီရင်ရန်နေရာတွေကို AA ရဲ့အုပ်ချုပ်ရေးတရားစီရင်ရေးတွေနဲ့အစားထိုးဖို့စ조사နေပြီးစစ်ကောင်စီနဲ့ AA ကြားအပြိုင်မှုတွေလည်းရှိနေပါတယ်။နောက်ဆုံးတင်ဆက်မဲ့သတင်းကတော့နှထူကြီးမြို့မှာစစ်တပ်လက်နက်ကြီးကြောင့်၅ဦးသေဆုံးဆိုတဲ့သတင်းပဲဖြစ်ပါတယ်ရှင်။မန္တလေးမြို့နှထူကြီးမြို့နယ်ရှော့ဖြူအလဲရွာတဲကနေအိမ်တစ်လုံးပေါ်ကိုစက်တင်ဘာလ20ရက်နေ့ကစစ်ကောင်စီရဲ့လက်နက်ကြီးကြီးကြားရောက်ခဲ့တာကြောင့်တနှစ်ခွဲရွယ်ကလေးတူပါဝင်၅ဦးသေဆုံးသွားတယ်လို့ရှော့ဖြူအလဲကျေးရွာဒေသခံတွေက RFA ကိုပြောပါရယ်ညာ7နာရီလောက်စစ်ကောင်စီတပ်တွေရွာတဲကိုတနက်နေ့အထက်ပေါင်းများစွာဖြစ်တဲ့လက်နက်ကြီးနဲ့လဲ9ကြိမ်လောက်ဖြစ်တယ်အခုကတောင်သူလုပြီးအေးစစ်စေးနေတယ်ဘာပြေမှမရှိတဲ့အိမ်ပေါ်တက်တဲ့ကိုကြတာအိမ်မှာ9ဦးရှိတာ9ဦးသေးတယ်2ဦးကလည်းမန္တလေးမှာဆေးရုံတည်ထားရတယ်လို့လုံခြုံရေးအားအမိမဖော်လို့တဲ့ဒေသခံတူက RFA ကိုပြောပါရယ်ပြခတ်မှုတွေကြောင့်ဒေသခံတွေပေးလို့ရကိုရှောင်ပြေးနေကြရသလိုလက်ရှိချိန်ထိရွာတွေကအပြစ်ခံရတဲ့အိမ်နာမှာစစ်ကောင်စီတပ်သားတွေရှိနေတာကြောင့်ဘယ်သူမှပြတ်မသွားရကြဘူးလို့ဒေသခံတွေကဆိုပါတယ်။သေဆုံးသွားသူတွေကိုစစ်ကောင်စီတပ်သားတွေကနှထိုးကြီးမြို့ကိုတည်ဆောင်သွားပြီးတကြိုးလိုက်တယ်လို့လည်းဒေသခံတွေကပြောပါတယ်။စက်တင်ဘာလလာဇန်ပိုင်းကစပြီးစစ်ကောင်စီရဲ့50လောက်ဟာရှော့ဖြူအလဲရွာကစတင်ကြောင်းမှာတပ်ဆွဲထားတာဖြစ်ပြီးဒေသခံတွေကတော့ကန့်ကွက်ထားကြတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကလည်းရှော့ဖြူတောင်ရွာမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD စိုင်းဘုတ်ထောင်ထားလို့ဆိုတဲ့အကြောင်းပြချက်နဲ့အမျိုးသမီးတူကိုစစ်ကောင်စီကဖမ်းသွားတယ်လို့နောက်ထပ်အမျိုးသားနှုတ်ကိုလည်းအကြောင်းမဲ့ဖမ်းသွားတယ်လို့ဒေသခံတွေကပြောပါရယ်